มิงลาวาเช่ช่วงกงบีอาเย่ปีดูแต่เป็นจ้าเจนซีซีมาโนคนสไลปาร์เร่ทีซีซีเลียสโลเชียปีดูด้วยเย่ในสิ่งจงด้วยเนียร์เร่ลุงบัวคักคักในเนปตะบีโร่ปีบุลาร์เร่เชมุนซาลีริโกมิลิโรนิมันยาสโลอับเจนเลยพัจจาบิโตมาเบพิบาร์เร่เกนิมาลีย์อากุสโลเชียมาโนเลเทอเล่เชมุนซาลีย์ยาวชินิบิสโร่พับยาเลจาวโนโอเคตอนนี้ปีดูแต่เป็นจ้าเจนซีซีโกที่ดูแบบปีบุลาร์เร่จาวยาริการ์โร่ทาร์เบมิวเน่โนกงจีวานเน่ตันซาจีวาย้อนเ
ကျွန်တော်တို့ပြင်ဆင်ပေးစေခြင်းတောင်မွေးမြို့နယ်160လမ်းစိတ်ကစံလမ်းပတ်မှာဆက်သွယ်ရေးလမ်းကြောင်းများရှင်ပေးပါတိုက်ကြီးရန်ကုန်1MS96စက်တင်ရေးလမ်းများစက်မှတ်ပေးပါထားရမယ်မြို့အမှတ်3ရပ်ကကနမလမ်းထိပ်လမ်းမိလိုက်မိထုံးပေးပါဆိုတဲ့အကြောင်းအရာတွေပဲဖြစ်ပါတယ်ဟုတ်ပါပြီညီမလေးပထမဆုံးအနေနဲ့အမကကမာရွမြို့နယ်ကပေးပို့လာတဲ့ရှင်မွေးစာလေးကိုဖတ်ကြားပြီးတော့မှာဖြစ်ပါတယ်သ
ပေါ့ပြပျက်စီးနေပါသဖြင့်ခရီးသွားလာခက်ခဲနေပါ၍တက်ဆိုင်ရာမှာအမြန်ဆုံးပြုပြင်ဆောင်ရွက်ပေးစေလိုပါတယ်ဆိုပြီးတော့ပြောပြလာတာဖြစ်ပါတယ်။ဒါကတော့ညီမလေးရေဒီကမာယုံညွနေပေါ့နော်။ဆင်လိုက်ကုန်းကြော်တရားလှဲလှဲလက်မကိုဆင်းနေလူသွားဆင်းကြမှာဆိုလို့ရှိရင်လမ်းပေါ့ပြပျက်စီးနေတယ်လူပျက်စီးနေတဲ့ကြောင့်မလို့လမ်းသွားလန်လာခီးသွားနေနေရရှောင်လွှဲပြီးသွားနေရတဲ့ကြောင့်မလို့ခက်
ို့လမ်းသွန်လမ်းလာတွေကြုံတွေ့နေရတဲ့အခက်အခဲကိုဖြေရှင်းပေးသလိုဖြစ်သွားမှာပေါ့နော်ဒါကိုသူကပြောထားတာပါဟုတ်ပါပြီညီမလေးလက်ထက်မှာရှိတဲ့နောက်ထပ်စာအုပ်လည်းဖတ်ပြရပါအောင်နော်ညီမလက်ထက်မှာရှိတဲ့နောက်ထပ်စာတစ်စောင်ကတော့တိုက်ကြီးမြို့နယ်နေပြည်သူတို့ကပြောပို့ထားရပဲဖြစ်ပါတယ်တိုက်ကြီးမှာရန်ကုန်မြို့ရဲ့သို့နေစဉ်အလုတ်တက်အလုတ်ဆင်းနေသူဒေါ်ဝင်းမကတိုက်ကြီး90-91အင်းလိုက်နောက်လိုက်မထားရဘူးသိရပေမဲ့အခုလက်ရှိထားနေသေးသောရေစိကကိုလည်းတမတ်နှုတ်ထပ်ပို့ပြီးကောက်ခံကမချင်မကန်ပြောဆိုကြသောခီးလမ်းမစုံမဲလမ်းတွေတခြားကားချင်းပေးနေရတာတွေတွေ့ရတော့စိတ်နှောက်ရှက်ဖြစ်ပြီးအချိန်ကုန်ရပါတယ်။ဒါကြောင့်သက်ဆိုင်ရာတာဝန်ရှိသူများအနေနဲ့အဲ့ဒီရှင်းလိုင်းတွေကိုစစ်ဆေးကြမှတ်ပေးစေချင်ပါတယ်လို့အကြံပြုပြောကြားထားရပဲဖြစ်ပါတယ်။ဟုတ်ကဲ့။သူကတော့တိုက်ကြီးမှာရန်ကုန်ကို YMS ပြီးတော့နေ့စဉ်အလုပ်တက်အလုပ်ဆင်းနေရသူပဲဖြစ်ပါတယ်။ဒီတိုက်ကြီး90-91 YMS ရှင်းလိုင်းတွေကရှင်းနှောက်လိုက်မထားရဘူးဆိုတာသိပေမဲ့လည်းအခုလက်ရှိထိတော့ထားနေသေးရပေါ့နော်။ရေစိကကိုလည်းတတ်မှတ်နှုတ်ထပ်ပို့ပြီးတော့ကောက်ခံနေတယ်။ခီးသွားပြည်သူတွေကိုလည်းဒီမချင်မငန်ပြောဆိုကြရပေါ့နော်။ခရီးလမ်းမဆုံးမဲနဲ့လည်းအခြားကားချင်းစီးနေရတဲ့တွေ့ရတော့အစိမ်းနောက်ရှက်ဖြစ်ရပါတယ်။အဲဒါကြောင့်မလို့သက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့အဲ့ဒီရှင်းလိုင်းတွေကိုစစ်ဆေးချက်မှတ်ပေးစေနေတဲ့အကြောင်းကိုသူကအကြံပြုပြောကြားထားတာပဲဖြစ်ပါတယ်။ဟုတ်ပါပြီ။ဟုတ်ကဲ့။အမလက်ထဲမှာရှင်းနောက်ထပ်စာတစ်စောင်ကိုလည်းဖတ်ပြပေးပါဦး။အမလက်ထဲကိုနောက်ထပ်ရောက်နေတဲ့ရှင်းပွင့်စာတစ်စောင်ကတော့ဟုတ်ကဲ့။တာဝန်မျိုးနယ်114လမ်းပေးပို့လာတာဖြစ်ပါတယ်။သူပေးပို့လာတာကတော့ကျွန်တော်ကတာဝန်မျိုးနယ်ရှိ164လမ်းတွေနေထိုင်သူတူပါကျွန်တော်တို့လမ်းကိုကြက်ကဆန်ဘက်လမ်းကနေဝင်တဲ့ဘက်အချမ်းမှာရှိတဲ့ဆက်သွယ်ရေးလိုင်းကျိုးတွေဟာရော့တွဲကျနေပြီးတချို့ဆိုကျိုးတွေပြတ်ကျနေတဲ့အထိဖြစ်နေတဲ့အတွက်ကျွန်တော်ပါဝင်လမ်းသွားလမ်းလာများနဲ့ရင်မောင်းတချို့အတွက်သွားရေးလိုင်းမှာအခက်အခဲများစွာဖြစ်ပေါ်နေရပြီးတချို့ကျိုးတွေဆိုအခွေလိုက်လမ်းလေကောင်မှာစုပုံနေတဲ့အတွက်ကျွန်တော်တို့လမ်းသူလမ်းသားတွေအနေနဲ့နေ့စဉ်ရှောင်ရှားသွားလာနေရပါတယ်။ဒါကြောင့်တက်ဆိုင်အားတာဝန်ရှိသူတွေအနေနဲ့ရော့တွဲကျနေတဲ့ဆက်သွယ်ရေးကျိုးတွေကိုကျိုးတင်ခြင်းလုပ်ငန်းများဆောင်ရွက်ပေးစေခြင်းတို့လမ်းလေကောင်မှာမလိုအပ်ပဲစုပုံနေတဲ့ဆက်သွယ်ရေးလိုင်းကျိုးခွေတွေကိုလည်းအချိန်မီဖယ်ရှားရှင်းလင်းပေးစေလိုပါတယ်ဆိုပြီးတော့ပေးပို့လာတာပါ။ဒါကတော့ညီမလေးတာဝန်မျိုးနေရပေးပို့လာတဲ့စာပေါ့နော်။ဟုတ်ကဲ့။ဒီအမားတို့ဆိုလို့ရှိရင်ဒီတာဝန်မျိုးနေမှာမဟုတ်ဘူး။အမားတို့လမ်းသွားလမ်းလာသွားလာနေတဲ့နေရာတွေမှာလည်းဟိုတစ်ခါလေကြာရင်တွေ့ရတဲ့နေရာတာပေါ့နော်။ဒီလိုမျိုးဆက်သွယ်ရေးလိုင်းကျိုးတွေကလေအဲ့လိုမျိုးရှုပ်ထွေးပြီးတော့ရော့တွဲကျနေရတာပြီးလို့ရှိရင်ပြုတ်ကျနေတာကြီးအများကြီးရှုပ်ရှက်ခတ်နေတာကြီးကိုအများနဲ့တွေ့နေရတာပေါ့နော်။ဒါတွေဆိုလို့ရှိရင်လမ်းသွားလမ်းလာလေအနေနဲ့လေဒီလိုမျိုးရှောင်ရှားသွားရတဲ့အတွက်အခက်အခဲရှိသလိုဒီရင်မောင်းနေအနေနဲ့ကြတော့လေကားမောင်းတဲ့အခါမှာအန္တရာယ်များတာနော်ဒါကြောင့်မို့လို့ဒါကိုသူကပြောထားတာပါသူတို့ဒီတိုက်ခဆန်ဘက်ဟိုပေါ့နော်ဝင်တဲ့ဘက်အချမ်းမှာရှိတဲ့ဆက်သွယ်ရေးကျိုးလိုက်နေရဆိုလို့ရှိရင်လည်းအခုလိုမျိုးဖြစ်နေတယ်ပေါ့နော်ဒါကိုတက်ဆိုင်ရာတာဝန်ရှိသူတွေကကျိုးတင်ခြင်းလုပ်ငန်းတွေဆောင်ရွက်ပေးမယ်ဆိုလို့ရှိရင်အဆင်ပြေနိုင်တယ်လို့မျိုးပဲတဲ့ဒီလိုမျိုးလမ်းလေကောင်မှာမလိုအပ်ပဲနဲ့စုပုံနေတဲ့ဆက်သွယ်ရေးလိုင်းကျိုးခွေတွေကိုလည်းအချိန်မီဖယ်ရှားရှင်းလင်းပေးမယ်ဆိုလို့ရှိရင်ဒီပြည်သူတွေနေနဲ့လမ်းသွားလမ်းလာတွေနေနဲ့ကအများကြီးအဆင်ပြေသွားနိုင်တယ်ဆိုတဲ့အကြောင်းသူကပြောထားတာပါဟုတ်ပါပြီညီမလေးရေနောက်ထပ်စာတစ်စောင်လည်းဖတ်ပြပေးပါဦးနော်ဟုတ်ကဲ့ညီမစီမရှိရဲ့နောက်ထပ်စာတစ်စောင်ကတော့ထပ်ပင်မြို့နယ်နေပြည်သူတို့ကပြေပို့ထားရပဲဖြစ်ပါတယ်အမှတ်3ရပ်ကွက်ယာယီမှုဦးမြင့်သိန်းကကရမလမ်းထိပ်တွင်လမ်းမီတိုင်းဟာရပ်ကွက်ရုံးကနေပေးနေရလောက်ရှိတယ်လမ်းမီတိုင်းကိုစိုက်ထူထားတော့လဲကျိုးကမသွေးရသေးပါဘူးလို့သူကရှင်းပြထားရပဲဖြစ်ပါတယ်ဟုတ်ကဲ့သူကတော့သူတို့အမှတ်3ရပ်ကွက်ကနမလမ်းထိပ်မှာရှိတဲ့လမ်းမီတိုင်းဟာဆိုလို့ရှိရင်ရပ်ကွက်ရုံးကနေပြီးတော့ပေးနေရကွာလောက်ရှိတယ်
ແລະມີແຮງການດີໄຊຖູຖ້າໄປແມ່ແລ້ວຈົກກະມາເສັດໂຕຍາໄດ້ເດີ້ອະຕົງປິລູມຍາອູພິເນຍເບາະເນາະອັນອາຈານບໍ່ລູຕັດສັນຕາວັນຊີດູໃນອັນນີ້ແລະມີແຮງອະຕົງປິລູຢາອອງລູຈູ້ສັດຕໍ່ໄປຊິຈິນໃນອາຈານບໍ່ໂຕວ່າຕ້ອງສູ່ຖ້າໄປຜິດໄປໂອເຄອະມາຊີມາຊິແນວຖ້າຍິນໄວ້ຊາໂອແລ້ວຜັດປຽບໄປບ້າງອະມາຊີໂອຍ່າງນີ້ແລະນ້າຊົງສາລະຊາວງາໂຕແທນນິເບມຢູ່ນະຈື້
ne pe se lu ba de so bi do tu a pe pu la da ba da ga lo nyi ma le yi than mi myo ne ya bo no di than mi myo ne au chou yi mu a so lu shin yin tru ma tru ywa re ya bo no jwe ku ji ya au su twe ma shi ye ywa re de ma ma di nno kong ji ywa ne tan da sa ji ywa wo set twe tha de ywa jin set de mi da lan le bo no di mi da lan le ya a ku kha so lu shin mo ri ba yauk ni bi so lo twa yi la yi ya mi da lan phit de twe ho wa จုံဝင်လဲဝင်သွားမယ်ခြိုက်ဝင်လဲဝင်သွားမယ်ပေါ့เนาะဒီစပိန်နေစိုင်းကလေးနေလဲတွားဟုတ်လားအဆင်မပြေဘူးလူတွေနေနေကြောက်လဲရှုံနေနေဆိုတော့အဆင်မပြေဖြစ်တာပေါ့เนาะဒါကြောင့်မို့လို့ဒီကြေးရွာချင်းကြေးရွာနေရွာဆက်ထားရတယ်ပေါ့เนาะဒီမိသားဆက်လန်းလေးကိုတဲ့ကြေးရွာနေပြည်သူတွေတွားလာမှုအဆင်ပြေစေဖို့အတွက်ဆိုပြီးတော့သူကကွန်ကရစ်လမ်းဖြစ်ပေါ့เนาะအဆင်မြင့်တင်ပေးစေလို့တဲ့ကြောင့်သူက
jauh tera ba tu baru. Okay ba, ni malu ni mana selong ale aku solusi, semua sahli tu papiya bisuro. Di sisi mana pawan biru, semua cendu ini ne, perlu satu ibu bapa mesurau le, ni malu asal ibu papiya bawa no. Ni malu sisi mana pawan ni muda, siangku milih sah pihak, siangku 2021 aji meja kene. Fibah phone nama pihak tengah aku, di tengah tu, kungat cakap tengah cakap dugu satu ibu impun ni malaysia. Tak soye, mibah pihak tu mian ini, cuma ruh pihak tu dan jangan sisi mana pawan meja bu pegu apa aje.